Hi အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ကျွန်တော်အခုတင်ဆက်ပေးချင်တဲ့ဗီဒီယိုလေးကတော့ခုနကမှ live လင်ထားရတဲ့ဘွေးနီမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒေါ်ဆန်းစုကြည်ရဲ့မွေးနီအကျိုးနဲ့ပတ်သက်ပြီးသူတို့လှုပ်ဆောင်နေတဲ့အရာနဲ့ပတ်သက်ပြီးသူပြောထားတဲ့ဗီဒီယို file လေးဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီသွားမှအတူတူ reaction လုပ်ကြည့်လိုက်အောင်เนาะမွေးနိုင်ငံ Florence မြို့မှာရှိတဲ့ဒေါ်ဆန်းစုကြည်ပန်းချံ company ကတည်းကတင်ပြမဲ့ဒေါ်ဆန်းစုကြည်ရဲ့မွေးနီအထိမ်းအမှတ်မတရားဘုံပြူစကားစီစဉ်ပါကျွန်တော်အနေနဲ့ဂရင်းနီပြည်တနေရာကနေပြီးတော့ကျွန်တော်တို့လူလူကောင်းဆောင်ဒေါ်ဆန်းစုကြည်လက်ရှိအဖြစ်ဖက်စစ်ကျမ်းဖက်ဆရာနာရှင်တို့ရဲ့ပြန်ပြီးဆွဲမတရားဖန်စီဇာခံဖြစ်ထိန်းသိမ်းထားခြင်းခံရတဲ့ပင်ပန်းဆင်းရဲမှုကြီးစွာခက်ခဲမှုကြီးစွာနဲ့အချင်းခံတဲ့မှာနေနေရတဲ့မွေးနေ့ရှင်မိစုအတွက်ဒီစုမေတ္တာပို့မယ်စကားလေးတွေပြီးပို့ချင်ပါတယ်ဒေါ်ဆန်းစုကြည်အားဆိုရင်တခင်မှာတယောက်ထွန်းတောက်တဲ့အာဇာနည်ပုဂ္ဂိုလ်တူလို့ဆိုရလောက်ကျွန်တော်တို့လူမန်းတိတ္တဆအရွယ်1988လူလူရေးတော်ဘုံကြီးကနေစပြီးအခုထိတိုင်အောင်နှစ်ပေါင်း30ကျော်40ပြီပါဒီဆိုင်မမတ်မယိုင်မလဲမယွင်းမချော်မဖောက်မပြန်ပြက်ပြက်သားသားမှန်မှန်ကန်ကန်တည်တည်ငြိမ်ငြိမ်နဲ့ဒီမိုကရေစီလမ်းစဉ်ကျွန်တော်တို့ပြည်တော်စုကြီးမှာပေါ်ဆောင်ရေးအတွက်ဒီဇိုင်းမမတ်ဦးဆောင်လမ်းပြခဲ့တဲ့ပုဂ္ဂိုလ်တူတူဖြစ်ပါလေမြန်မာနိုင်ငံကိုလွတ်လပ်ရေးအောင်ဦးဆောင်တိုက်ပွဲဝင်ခဲ့တဲ့လွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့သမီးပီပီအရာရာမှာထူးချွန်တဲ့တိကျတဲ့ခေါင်းဆောင်ခေါင်းပီသားတဲ့နှလုံးသားဖြူစင်ရှင်းသန့်မုံမြတ်တဲ့လူသားဝါဒီကိုကျင့်သုံးသူဖြစ်တယ်။ပြီးတော့ဒေါ်ဆန်းစုကြည်ထံကတဆင့်ကျွန်တော်တို့အမားတယုတ်ပြဆိုတာမတွေ့ရတဲ့လောက်မှန်ကန်သောကျွန်တော်တို့အတွေ့ခေါ်ရင်းနဲ့လိုက်ပါခန်းစားနားလေကြည့်တဲ့အခါမှာဒူးဆန်းအောင်ဖေရကောင်းလောက်တဲ့လူပေါင်းမှာရှင်သန်နေထိုင်နည်းနဲ့လွတ်လပ်ခွင့်နဲ့ထိုက်တန်သောလူသားတယောက်ဖြစ်အောင်ကြင်ကြံကြိုးစားရမယ်ပင်ကိုတာဝန်တွေကိုအလိုလိုနားလည်လာနိုင်တဲ့အထိမြင့်မြန်တိမ်ပွေတဲ့လွမ်းချုံစွမ်းပကားနဲ့သူ့ရဲ့ဥပမာပြခေါင်းဆောင်မှုများကကျွန်တော်တို့လူငယ်မျိုးဆက်လူလက်မျိုးဆက်တွေကလွန်စွာအတူယူပဲဖြစ်ပါတယ်အဲ့တော့ဒေါ်ဆန်းစုကြည်ရဲ့နာမည်ရပိုင်းတော်တွင်ကြားရမယ်89နှစ်မြောက်မွေးနေ့ခါတင်များမှာသူမကျင်းကျက်တဲ့ရက်ဆက်ချမ်းကျုပ်သူတွေရဲ့လက်ထဲမှာရှိနေသောညာလည်းပဲမယိုင်မလဲတည်ငြိမ်စွာနဲ့မြစ်တာပေါ်အဝနာပွားများပြီးတော့နိုင်ငံသူနိုင်ငံသားပြည်ထောင်စုသားများအားလုံးကောင်းကျိုးအတွက်ကြံစီကြိုပမ်းတွေးခေါ်စီစဉ်နေပါလိမ့်မယ်မကြာခင်မှာကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးဟာပြည်သူလူထုထံမှပြန်ရောက်လာပြီးတော့နုညံ့တဲ့အပြုံများနဲ့ရှင်းလာတောက်ပဲ့တောက်ပတဲ့သူ့ရဲ့မြဝန်းမြစ်တာရေးများနဲ့ပြည်ထောင်စုကြီးတရက်လုံးလူဦးတော်လှန်ရေးရက်ဆက်ကြမ်းကြုတ်တဲ့သွေးထွက်တမ်းရိုးတိုက်ခိုက်မှုများအလွန်တိုင်းပြည်ပြန်လည်တည်ဆောင်ရေးမှာပြင်းပြင်းစွာနဲ့လွမ်းချုံဥဆောင်နိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ဘလို့ပဲဖြစ်ဖြစ်ပါဒေါ်ဆန်းစုကြည်ပြန်လာသည်ဖြစ်စီပြန်ပြီးတော့အာဏာရှင်တွေကရက်ဆက်ကြမ်းကြုတ်မှုတစုံတရာကြောင့်ဒီမှာပြန်လည်လွတ်မြောက်လာခြင်းမရှိသေးသည်ဖြစ်စီကျွန်တော်တို့အားလုံးဟာဒေါ်ဆန်းစုကြည်ညှော်မှန်းခဲ့တဲ့တည်ငြိမ်အေးချမ်းသောဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်တည်ဆောက်ရေးအတွက်ကိုမမိတ်မတုံဆက်လက်ကြိုးပမ်းသွားကြမှာဒီမှာဖြစ်ပါတယ်အဲ့တော့ဒေါ်ဆန်းစုကြည်အပေါ်ကိုပပဥတည်မှုလွန်ခဲ့တဲ့ရက်ပိုင်းကပဲကွယ်လွန်သွားရှာပြီးဖြစ်တဲ့ကာကွယ်ရေးဦးစီးချုပ်ဟောင်းမြူသားဒီမိုကရေစီဖွဲ့ချုပ်နိုင်ကပပဥတည်မှုမှတ်ချက်ပေးခဲ့တဲ့စကားတချို့ကိုဒီကနေ့89နှစ်မြောက်ဒေါ်ဆန်းစုကြည်ရဲ့မွေးနေ့မှာပြည်သူအများအတွက်ပြန်လည်ပြီးမျှဝေခံစားရင်းမိမိတို့လက်ရှိစွမ်းဆောင်ထမ်းဆောင်နေတဲ့ဖက်စစ်အာဏာရှင်ချိန်မိုးရေးတော်လှန်ရေးလုပ်ငန်းစဉ်တွေမှာပုံမိုစိတ်ခွန်အားပြည့်စွမ်းနိုင်ပါစေကြောင်းဆုတောင်းရင်းပြန်ပြလိုပါတယ်ဒေါ်ဆန်းစုကြည်ကအမေစုပေါ်မှာသူဘာကြောင့်လေးစားတယ်သူ့ရဲ့သမီးအရွယ်ဖြစ်တဲ့ဒေါ်ဆန်းစုကြည်ကိုဘာကြောင့်ခေါင်းဆောင်တယောက်ဖြစ်တန်ဖိုးထားသလဲဆိုတော့မိကုံးကိုမေးတဲ့ခါမှာတဲ့ဒေါ်ဘပဥတင်ကပြောခဲ့ပါတယ်ဒေါ်ဆန်းစုကြည်ရဲ့ဥဆောင်နိုင်မှုနဲ့အသိဉာဏ်ပညာပြည့်စုံထက်မြက်တဲ့အရေးချင်းကိုသူကတန်ဖိုးထားလေးစားတာပါဒေါ်ဆန်းစုကြည်ရဲ့စိတ်ကတတော်ကိုမြင်မာဖွံ့ဖြိုးခဲ့တယ်တဲ့စိတ်အားဖြင့်လဲသူ့အဖေလိုပဲစူးစူးဆိုက်ဆိုက်ရှိတယ်။နောက်သူက
စီကံစနစ်တကျနဲ့ပြုစုပြိုးထောင်ခံခဲ့ရပြီးတော့ကြီးပြင်းလူလားမြောက်ခဲ့ရတာဆိုတော့ပွင့်လင်းနဲ့ဖြောက်မှတ်တယ်တဲ့လူတွေကသူ့ကိုယုံကြည်တယ်သူကမှန်တာပဲပြောတယ်ရိုးရိုးရှင်းရှင်းပဲလုပ်တတ်တယ်ဒါကအလုံးပဲအင်အားကြီးမှပါတယ်သူကတဲ့ပြည်သူလူထုနဲ့စကားပြောတဲ့အချိန်မှာတဲ့ကျမကရှင်တို့ကိုဒီမိုကရေစီပေးနိုင်လိမ့်မယ်လို့မထင်ကြနဲ့တော့တဲ့ပွင့်မလင်းလင်းပြောခဲ့တာနော်ကျမကပွင့်မလင်းလင်းပြောပြီးပြီကျမကတကူးရှင်မဟုတ်ဘူးရှင်တို့ကိုဒီမိုကရေစီပေးလို့ရအောင်ကျမမှာဘာမှထူးခြားတဲ့တကူးစွမ်းအားမှရမထားဘူးဒီမိုကရေစီကိုရအောင်ယူနိုင်တာကရှင်တို့ကိုယ်တိုင်ပဲပြည်သူလူထုရဲ့စိတ်ဆန္ဒဇွဲလုံးလားစီကံနဲ့အတ္တိတရားအရပဲအဲ့မှာအဲ့ဒီအရေးသွေးတွေရှင်တို့မှာရှိနေသမျှဒီမိုကရေစီကိုရှင်တို့ရယူနိုင်ပါပဲကျမကဒီမိုကရေစီလမ်းကြောင်းကိုပဲပြသပေးနိုင်ပါတယ်ကျမနိုင်ငံရဲ့ခြားမှာတည်ယူလာခဲ့တဲ့အတွေ့အကြုံတွေနဲ့ကျမဖေဖေတုခိတုခါကလောက်ကင်ဆောင်ရွက်ခဲ့တာတွေကိုလေ့လာသုတေသနလုပ်ပြီးရလာတဲ့အတ္တိတရားတွေကိုကျမရှင်းပြနိုင်တယ်ဒီမိုကရေစီဆိုတာကျမတို့တတိုင်းတပြည်လုံးရဲ့ကြိုးစားအားထုတ်မှုနဲ့ပဲရယူနိုင်တဲ့အရာဖြစ်ပါတယ်ဒါဒေါ်ဆန်းစုကြည်ကပြည်သူလူထုကိုပြောခဲ့တဲ့ဒီမိုကရေစီနဲ့ပတ်သက်တဲ့သူ့ရဲ့အယူဆပြည်သူလူထုမှာတူးချင်းစီဘလို့တာဝန်ရှိတယ်ဆိုရယ်သူ့ရဲ့လမ်းညွန်တုံ့ပြန်မှုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးဟာပြည်သူတိုင်းသားတရက်လုံးဟာစိတ်ဆန္ဒပြင်းထန်မှန်ကန်စွာနဲ့ဇွဲလုံးလရှိရှိစီကံကိုကောင်းစွာကျင့်သုံးပြီးအတ္တိတရားမြင်မာတဲ့ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်သူနိုင်ငံသားများဖြင့်ထိုက်တန်သူများဖြစ်အောင်ကိုယ်စီကြိုးစားပြီးတော့ဖက်စစ်အာဏာရှင်စနစ်အကျဉ်းချံအမြင့်အငုတ်လုံးဝအမြင့်ပြုတ်အောင်ကိုယ်စီကြိုးပမ်းတိုက်ထုတ်ပြီးတော့ဒေါ်ဆန်းစုကြည်မကြခင်လူလူရှိမောက်ပြင်းရောက်လာတဲ့အခါမှာတိုင်းပြည်နိုင်ငံတော်တစ်ပြည်တော်စုနိုင်ငံတော်တစ်ကိုသူမရဲ့ကမ္ဘာခေါင်းဆောင်အစင်တန်းနဲ့လွန်ကြီးတဲ့ဥဆောင်မှုနဲ့အညီအမြန်ဆုံးပြန်လည်တည်ဆောက်နိုင်အောင်အခုကတည်းကຫນွေဦးတော်လိုင်းရဲ့အမြန်ဆုံးအပိသက်အဆုံးသတ်နိုင်ဖို့အတွက်ဆွမ်းဆွမ်းတက်မှန်ကြိုးပမ်းအားထုတ်ကြပါစို့လို့နှိုးဆော်တိုက်တွန်းလိုက်ရပါတယ်ခင်ဗျာ။ကဲโอเคဒါလေးကတော့ဘိုးကြီးညီမျိုးစင်လိုက်လံသွားတဲ့အရာလေးဖြစ်ပါတယ်နော်အဲ့တော့ဒေါ်ဆန်းစုကြည်ရဲ့မွေးနေ့နဲ့ပတ်သက်ပြီးသူတို့အကျိုးပေါ့နော်စကားပြောထားတဲ့အရာလေးဖြစ်ပါတယ်အဲ့တော့မြင်းနဲ့တိုင်းမယ်ဝိနည်းမျိုးစင်းလည်းတန့်ပြန်နေပါတော့။ current ဆိုတော့ t-shirt လေးနဲ့ပါတော့။ဒါ daily စစနဲ့သူစကားပြောတာတွေ့ရတယ်ပါတော့။အဲ့တော့သူစကားပြောတဲ့အရာတွေရန်ကောင်းနဲ့ချက်လက်တယ်လေရန်ကောင်းတယ်ပါတော့။ဂျာထဲမှာဒေါ်ဆန်းစုကြည်ရဲ့ဒီ democracy ဆိုထားတဲ့ရွေချက်လေးလည်းရန်ကောင်းပါတယ်နော်။အဲ့တော့ democracy ဆိုတာပါတော့။အားလုံးဝိုင်းပြီးမှယူရမယ့်အရာပါတော့။ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်။အစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။